ုတိယအပတ် retro week မှာကတော့ကျွန်တော်တချင်းအယူမှပါတယ်အဓိက live အတွေ့အကြုံမရှိသေးတော့ live ဆိုတာအပြင်မှာဆိုတာနဲ့မတူဘူးနည်းနည်းလေးအမှားမှာကနည်းနည်းလေးမှားတာနဲ့ဒီကမ္ဘာလုံးကကြည့်နေကြတာဆိုတော့စိုးရိမ်သေးတယ်ပေါ့နော်စိုးနေရတာပေါ့နော်ဘယ်လိုအဖြစ်များလဲချင်းလိုက်စမ်းပါ Feel the melody ညီမတို့ကမ်းဝင်တဲ့အထောက်အကူမှာတော့ကျွန်တော်ပြောင်းလဲလာပါတယ်ဘာတွေပြောင်းလဲလာလဲဆိုရင်လူမှုဆက်ဆံရေးပေါ့နော်တရားတော်ဘလို့စကားပြောတာဆိုရဲဒါတော့ကျွန်တော်တူညီစရာလေးတွေပေါ့ခတ်တာပေါ့နော်အဲ့ဒီချင်းလေးကိုတော့ကျွန်တော်ရွေးပြပါတယ်ပေါ့နော် तू ကဒီချင်းတွေပေါ့ကတော့ဘလို့ဆိုမလဲဆိုတော့ तू အများရန်တွေးပြီးတော့စင်စားနေတတ်တဲ့လူဖြစ်တဲ့အတွက်တအားလို့လည်းအဲ့လိုဆိုဖို့လိုတယ်။နောက်ဒီတစ်ပတ်ကပိုအရေးကြီးတဲ့အတွက်တချို့ကတအားလို့တတိချာချာအရင်ခေါ်ပြီးတော့ဒါလေးတွေကိုပြောပြတာပါ။ခတ်တာဆိုတဲ့ချင်းကကိုကန်သူကစင်ပေါ်မှာလည်းအမြဲဆိုတယ်။ तू ဖြစ်တာလေး तू ပြီးပြီးတော့ဒီချင်းကိုလေအမြဲဆိုသူ့ရဲ့မူရင်းရတာလည်းမပြောက်ဖြိုးမြအောင်ရဲ့စူဟန်လေးလည်းပါပြီးတော့ကျင်းထဲကနေပြီးတော့ပရိသတ်ကိုဘယ်လိုပြန်ပြီးတော့ဆွဲလန်းအောင်ဘယ်လိုပြန်ချပြရမလဲဆိုပြီးတော့ကိုကွာတော့ပြင်ဆင်ထားရမယ်နော်ဥခိုင်သူရဲ့တခြင်းတွေအရန်နဲ့ကြည့်ပါလေသူကတခြင်းတိုင်းကိုဘယ်လိုလဲခံစားချက်မဟုတ်အပြင်းနဲ့ဆိုခဲ့တော့သူ့လိုမှုမရမှာအရန်ကြောက်တယ်ဥခိုင်သူတခြင်းတွေကိုဆိုရတာဖိအားများပေမဲ့လည်းသူတို့စိတ်ထဲမှာဘလောက်ဖိအားများများအကောင်းဆုံးဆိုရမယ်တာဝန်ရှိတဲ့အတွက်ကြောင့်မလို့ဒီမှာတော့သူ့ကိုအကောင်းဆုံးဆိုဖို့အတွက်တင် जा ပေးထားပါတယ်ဒီခတ်တာဆိုတဲ့တခြင်းကလည်းတန်ဆင်တေးသွားနဲ့တခြင်းနဲ့ခွဲခြားမရတဲ့တခြင်းတွေဖြစ်ပါတယ်ဒီထိတ်မှအထွက်လေးကိုပဲ soft ဖြစ်အောင်သူဆိုလိုက်မယ်ဆိုလို့ရှင်တော့ဒီတခြင်းကမတူတဲ့ရတ္တတမျိုးနဲ့ပြိသက်ရင်ထဲကိုထပ်မှန်ပြီးတော့ရောက်ရှိသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အားငယ်တဲ့စိတ်ကိုကျွန်တော်ဘယ်လိုပြင်လဲဆိုတော့ကျွန်တော်အားပေးတဲ့သူတွေရှိတယ်ကျွန်တော်မှာသူတို့တွေအတွက်ကျွန်တော်ကဒီလိုအားငယ်လို့မရဘူးသူတို့ကလည်းကိုအားငယ်လို့ရှင်ကိုအားပေးရသူတို့အဆင်မပြေဘူးတဲ့ကိုအားပေးတဲ့သူတွေစိတ်ချမ်းသာပါတော့ကျွန်တော်တဏ္ဍာကျွန်တော်အားကိုအမြဲတမ်းဖြည့်တယ်ပြီးကျွန်တော်အမေကိုအမြဲတမ်းချစ်တယ်စိတ်ဆိုးကနေလည်းအမေကိုချစ်တယ်မြူကြီးအားရှိတယ်။အဲကျွန်တော်အားပေးကြရတဲ့မြန်မာနိုင်ငံလုံးမှာရှိကြတဲ့မိသားစုများပါပေါ့နော်။ကျွန်တော်ဒီတစ်ပတ်ဥက္ကဋ္ဌရဲ့တခြင်းတွေကိုအတတ်နိုင်သောအမှားနဲ့အောင်ကြိုးစားပြီးတော့ဒီဆိုပါမယ်လို့ကတိပေးပါတယ်။Vamos
ta ye တက္ကသိုလ်များကြားပါစေခင်ဗျာ။ဟေးတော်ကောင်းပါလေ။ဟုတ်ကဲ့ဒိုင်းနေစကားသံနောက်ထောင်ကြပါလေ။ကိုရန်လေးပြောပြပါဦးခင်ဗျာ။ညီလေးတန်စီပြီးတော့ထွက်လာတာအင်မတန်မှနားရဲဟိုစိတ်ပြီးဝင်သွားတယ်။အိုးအိုးအိုး။ဟော။ဟာကိုကန်ရူးကြားရင်နော်ဘလို့နေလဲမသိဘူး။ကိုကန်ရူးကြားရင်ညီလေးကိုဖက်နှမ်းပါဗျာ။ဟမ်အတန်နဲ့အင်မတန်လိုက်ဖက်ပါတယ်စကလုံးလေးလည်းပီတာပါတယ်နားထောင်လို့အင်မတန်ကောင်းပါတယ်ဗျာအခုကိုယူပါတယ်ညီလေးကျေးဇူးတင်ပါတယ်ကိုရလေးအကယ်ပြောပြပါဦးခင်ဗျာကဲ series တွေမြန်မြန်ထုတ်ပါတော့ကွာတော်ကြုံအောင်ကြမကြမ်းဒီတိုင်းဒီပြည်လုံးကပြစ်ချစ်သူတွေနားထောင်ကြအောင်လုပ်ပါဦးဒီမှာဒီလိုပြောမယ်မနစ်တုံးကလေအဲမြန်မာ idol season 2မှာတော့အန်ကယ်ဟိုကလေးကိုပြောတယ်နော်ကျေငါးပွင့်သင်္ဘောကြီးဟာဟိုမစ္စစ်ဆီပီမြစ်မှာခုံပေါင်းနေပါပြီလို့ပြောခဲ့ဘူးတယ်နော်အခုအန်ကယ်တမျိုးပြောမယ် UAE United Arab Emirates လေကြောင်း airline ကနေပြီးတော့မှအခုဆိုရင်သူတို့ကစပြီးတော့မှ Boeing 777 eh ဒီမှာ Boeing 777ဒီကဘာလုံးမှာမင်းလှည့်ပြီးတော့ပြန်ပြီးတော့စီသူဝန်ကြီးနောက်တစ်ခုပြောချင်တာကလေဒီကလေးတွေကိုအကုန်ယူပါတယ်ချီကျူးပါတယ်ဒီကလေးတွေကိုသတိထားမိတာလေးတွေကပရိသတ်ကိုယိုကျိုးတယ်ယိုးသေးတယ်ဟုတ်ကဲ့ကဲပြီးကလေးအပတ်ကဆိုလို့ရှိရင်ဒီကလေးက safe ဖြစ်သွားပြီလို့မောင်ကျော်ထိုက်အောင်ဟာကြီးညာလိုက်တဲ့ခါမှာဟုတ်ကဲ့သူဘာလုပ်လဲအန်ကယ်တွေ့တယ်ဒီ3ဘက်3တန်4ဘက်4တန်ကိုသူလက်အုပ်ချီတယ်ဟောလက်အုပ်ချီတယ်ဒီလိုအပြုတ်မှုဟာဟုတ်ကဲ့ထူးကြတယ်ရှားပါတယ်တံပိုးကြီးတယ်သူဟာယရနာ3ပါးကိုကန့်ဆိုင်တယ်မိဘကိုလှုပ်ကြွေးသမှုပြုတယ်အန်ကယ်အိုင်ဒယ်တောင်ဖြစ်နေတယ်ချီးကျူးပါလေကျေးဇူးပါပဲကွာကျေးဇူးတင်ပါတယ်ကိုမျိုးကြောင့်ပြောပြပါဦးခင်ဗျာတပတ်နဲ့တပတ်ကရန်ကိုကြိုးစားလာတာလဲတွေ့ရတယ်ပြီးတော့လဲတချင်းတွေကိုလဲတအားတံမိုးထားပြီးတော့စူးစားပြီးတော့ဆိုလာလဲတွေ့ရတယ်ပြီးတော့တခုချီးကျူးချင်တာဟိုရန်ကုန်မှာရှိတဲ့အမှုပညာရှင်တွေပေါ့တချင်းဆိုတဲ့သူတွေ ਨੇ နေမှာနေရနေဒီကိုလာပြီးတော့စူးစားပြီးဆိုရတဲ့သူတွေရဲ့ကြွားချမှုတွေရှိပါတယ်အဲ့ဒါပါလဲဆိုတော့နေရလာဆိုရတဲ့လူတွေကအရန်တော့ကြိုးစားတယ်။ရန်ကုန်ကလူတွေနဲ့မတူဘူး။အဲ့ဒါလေးတစ်ခုကထူးကြပါတယ်။အရန်ကောင်းလာပါတယ်။ကျေးဇူးပါဘုရား။ဟုတ်ကဲ့ကျေးဇူးပါအကုန်မျိုးကြောင့်မတင်စားပြောပြပါဦးခင်ဗျာ။အမမပြောခင်ဗျာမမပြောခင်ရှေ့ကတိုင်း၃ယောက်ပြောထားတယ်ဘလောက်ဂုံယူစရာကောင်းလဲနော်မောင်လေးနော်။အရန်ကိုမောင်လေးတွေ့ဂုံယူစရာကောင်းလာပါတယ်။ဆက်ပြီးတော့လဲထိမ့်သိမ့်ပြီးတော့ကြိုးစားပါ။အမ်ဒီနေ့ဆိုသွားတဲ့ခုဆိုတာ၃ဘတ်မြောက်ပေါ့နော်ဒီနေ့ကိုအမစိတ်တိုင်းအကြဆုံးပဲနောက်ပြီးတော့အမောင်လေးဆိုသွားတဲ့အချိန်မှာပထမပိုင်းမှာထဲမိဆိုပြီးတော့ပြီးကန်နေ့မှာစိတ်လွတ်လပ်လပ်နဲ့ဆိုသွားတယ်ဒါသင်းတပုတ်ရဲ့တံပိုးဆွဲခေါ်ရရောက်ပါတယ်ဆိုတော့အဲ့ဒါအမသဘောကျတယ်နောက်တချို့နေရာလေးတွေမှာအသေးမာတို့ထားတို့အဲ့နေရာလေးတွေမှာမောင်လေးကအတန်ကို expression ထည့်ပြီးဖြော့ပြီးဆိုတာကိုလည်းအမကြားတယ်တွေ့တယ်အဲ့ဒါလေးတွေကအရန်တံပိုးရှိပါတယ်သင်းကောင်းတပုတ်ဖြစ်လာဖို့အတွက်ဒါတွေကအရန်အရေးကြီးတဲ့အချက်လက်တွေပေါ့နော်ဆိုတော့မောင်လေးရှေးသူဆက်ပြီးခြစ်တတ်ပါကျေးဇူးပါအမကျေးဇူးပါအမနေစားဟုတ်ကဲ့ဒိုင်းလေးရောက်လုံးကျေးဇူးများတင်ပါတယ်ခင်ဗျာဟုတ်ကဲ့ညီလေးဒိုင်းလေးကရမ်းခြေကျူးသွားတဲ့ပုံမှာညီလေးဒီနေ့ဆိုရတဲ့အခါတော့သူတို့ခြေကျူးတာနဲ့ညီလေးဆိုရတဲ့ဟာနဲ့ဘယ်လိုများခံစားရလဲရှင်နဲ့အလုံးတစ်လုံးကျသွားတယ်ညီနဲ့အလုံးတစ်လုံးကျသွားပြန်ကောက်လိုက်ပါအောင်ဘယ်နှားကျသွားညီလေးမဆိုလို့ရှိရင်ဟန်လေးတစ်ခုအမြဲရှိတယ်ဘာမှမဟုတ်စီစဉ်ဝမ်းကဇော်မင်းကိုအမြဲတမ်းတတိယမိရဲ့အဲ့လိုပုံစံလေးအဲ့တော့ကိုကိုတတိထားမိလားအဲ့လိုလေးလုပ်မိတာအောင်မထားမိဘူးညစ်တဲ့ချင်းဆိုရင်အဲ့လိုလေးလုပ်တယ်အာပရိသတ်တွေတည်ရဟုတ်လားတည်ရသူတို့တည်ရဟုတ်ကဲ့အဲ့တော့ညီလေးဒီနေ့ဥကိုင်းတို့ရဲ့
တချင်းတွေဆိုရဲပုံပေါ်ကြီးဘယ်လိုများခံစားလဲဗျကျွန်တော်အရင်စိတ်လို့ရှားပါတယ်ဒီတချင်းတွေကအရင်နန်းနေတဲ့အတွက်ကျွန်တော်ဘယ်လိုအမှားယွင်းဖြစ်မှာလဲအရင်ကြောက်တယ်အခုပုံစံပေါ်ကြီးလေတချင်းဆိုရင်မိုက်ကလေးကိုင်းလာโอเคကိုယူပါတယ်ကြီးလေးဘို့ပြဖို့ပြောရအောင်ခင်ဗျာโอเคပါခင်ဗျာမြန်မာအတော့ကိုကြည့်ရှုအားပေးနေကြတဲ့မြန်မာတိုင်းနိုင်ငံလုံးကပြည်သက်တွေနေနဲ့ဖြုံမြအောင်ကိုပုံပေးခြင်းနဲ့ဆိုလို့ရှိရင်တော့ဖြုံမြအောင်ရဲ့ဗိုလ်တင်နံပါတ်က7ပဲဖြစ်ပါတယ်ခင်ဗျာအင်္ဂလိပ်ကနန်7တစ်လုံးနဲ့ကိုသာရိုက်နေပြီးတော့7777 74လုံးစီကို SMS ပေးပို့ရမှာပဲဖြစ်ပါတယ်ခင်ဗျာ Already phone line တမျိုးနဲ့သာပေးပို့ရမှာဖြစ်ပြီးတော့ SMS စောင်းရီအကန့်အသတ်ရှိပေးပို့နိုင်ပါတယ် MFTV မြန်မာ Idol Obligation ကနေလည်းဗိုလ်ပေးနိုင်ပါတယ်ခင်ဗျာโอเคဒီလေဗိုလ်တွေနဲ့အများကြီးရပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာ